သိန်းလေးရာကုံကြခံမိမယ်လေလှဲကြီးကိုစင်ပေါ်မှာတင်ခွင့်မရခဲ့တဲ့နောက်ွက်ကကြောင်းရင် Miss Grand International 2024မှာဒဲဆုရှင်ကအမိုက်စား National Contest ကိုပြသမှဖြစ်လို့မြန်မာပြည်သက်တွေကစိတ်ဝင်စားခဲ့ကြပါပါရှင်။အောက်တိုဘာလ20ရက်နေ့မှာ Miss Grand International 2024ရဲ့ National Contest ပွဲကိုကျင်းပခဲ့ပါသေးတယ်။ဒဲဆုရှင်ရဲ့ဝတ်စုံနာမည်ကတော့စစ်မှန်ဝင့်ချီပိတ်တနုဧကရီလို့အမည်ပေးထားပြီးစစ်သွေးစစ်မှန်နဲ့တက်ကြွနေတဲ့ပန်ထရာမြန်မာရဲ့ဝတ်စုံဖြစ်ပါသေးတယ်။ ဒီဝက်ဆုံမှာတော့လှဲမြင်းများတို့ပါဝင်ပြီးဝက်ဆုံတစ်ခုလုံးရဲ့အလေးချိန်ကစုစုပေါင်း600ကီလိုဂရမ်ခန့်ရှိပါတယ်လက်တစ်ခုရဲ့အလေးချိန်တည်းအရန်များပြီးလှဲမှာပြုတ်ခက်ကလက်ရရေကိုအသေးစိတ်ထည့်သွင်းထားခဲ့ပါတယ် တဲဆုညင်းရဲ့နစ်စနကုန်စင်ကိုဒီဇိုင်နာတီကေ ਨੇ အဖွဲကအသေးစိတ်ပြုလုပ်ဖန်တီးထားတာဖြစ်ပြီးပိတ်တယ်လို့မြို့ဟောင်းအထည်တောင်းရောက်လည်လာခဲ့ပါတယ်။ပြိုင်ပွဲမှာလှည့်ရဲဘိန်းနဲ့လဲနေစေဖို့အတွက်နိပညာရေးတုံးပြီးဖန်တီးထားတဲ့မြေမာဒီဇိုင်နာတွေကတကယ့်ကိုချီးကျူးစရာကောင်းလာပါတယ်။ဝစ်စုံတစ်ခုလုံးအတွက်ကုန်ကြံ့ဝင်စုစုပေါင်းက300ခန့်ရှိပြီးနိမအိမ်ညာမိတ်ကျူစားခဲ့ကြတာပါ။လဲအမိုးဘော်ကလည်းဘယံမကပေါ်ထွက်လာဖို့ယူရထတာဖြစ်ပြီးတဲဆုညင်းကိုယ်တိုင်ကဒီဝစ်စုံကိုအယံသဘောကြာခဲ့ပါတယ်။ဒါပေမဲ့ကမကောက်စွာနဲ့ပဲလဲကြီးကိုစင်ပေါ်တင်ခွင့်မရခဲ့ပါဘူးရှင်။ တေချာပြင်ဆင်ထားပါမိ့လှဲကိုတင်ခွင့်မရခဲလို့ဒီဇိုင်နာရောတပ်ဖွဲ့သားလုံးမှစိတ်သက်တေအယံကြသွားခဲ့ပါရ။ဒါပေမဲ့မြင်းကိုတင်ခွင့်ရလာကြောင်ပဲမြင်းနဲ့ပဲရှင်းပြနိုင်ခဲ့ပါရ။ကိုထွန်းအလင်းကတော့စင်ပေါ်ကိုလှဲတင်ခွင့်မရတာနဲ့ပတ်သက်ပြီးမြမပရိသတ်တွေအပြစ်မတင်ကြဘဲအတောင်းဆိုချပါရ။လှဲကအလေးချိန်များတဲ့အပြင်လူအများကြီးဝိုင်းမမအစင်ပေါ်ကိုရောက်နိုင်မှာဖြစ်ပါရ။စင်ပေါ်မှာလည်း LED ပုတ်တွေကရှိနေကြကြောင်းမတော်တဆလှဲမှောက်သွားတဲ့အချိန်မှာမဖြစ်သင့်တာတွေမဖြစ်အောင်လို့စင်ပေါ်ကိုလှဲပေးမတင်လိုက်တာဖြစ်ပါရ။ ဒါပြင်ပြန်မုံဝန်တရားကိုမင်းနဲ့အနိုင်ငယ်ပဲရှင်မြန်ခွင့်ပေးထားတာကြောင့်လှဲကိုစင်မော်တင်မိပြန်ချရင်နောက်ကပြန်မုံဝန်နေအတွက်ကြန့်ကြာသွားနိုင်လို့လှဲကိုတင်ခွင့်မပေးတော့တာဖြစ်ပါတယ်။ဒါကြောင့်တရားကြိုးစားထားရတဲ့အလှရဲ့အလှပါရိမြမရင်ချင်းမှုပညာတွေကိုအပြည့်အဝပြတ်တောက်ခွင့်မရလိုက်တော့ပါဘူး။ဒေဆင်းရှင်ကတော့ဖြစ်ပေါ်လာတဲ့အခြေအနေကိုအကောင်းဆုံးအသုံးချပြီးတော့ကြိုးစားသွားနိုင်ခဲ့ပါရဲ့ရှင်။လှဲကိုစင်မော်တင်ခွင့်မရပေမဲ့လည်းဘယမတရားရဲ့စိတ်နေစိတ်ထားကိုစီညှောပြီးရှင်မြိုင်ခဲ့ပါတယ်။ရှင်မြိုင်နေစဉ်တည်းမှာလည်းမန်နေပါဝင်နေလို့ပုံက္ခူတဘာကဝင်ဆင်းနေသလားလို့တောင်ထင်မှတ်ခဲ့ရပါတယ်။ တဲဆူညီရဲ့မျက်လုံးတွေကမိလိုတဟုန်တောင်တောင်နေတဲ့ပုံစံဖြစ်နေပြီးလမ်းလျှောက်တဲ့ပုံစံကလည်းတကယ့်စစ်ထွက်ဗြဟ္မာပုံစံဖြစ်နေခဲ့ပါဗျ။ဒါကြောင့်တဲဆူညီကိုမြေမာပြည်သစ်တွေကကြည့်ပြီးတော့ကြက်သီးထကြတဲ့အပြင်မျက်ယူတွေပါကြားခဲ့ရပါဗျ။တဲဆူညီကမြှားကိုယူနေတဲ့အချိန်မှာတကယ်ပဲပြက်လိုက်တော်မလားလို့ထင်ရတဲ့အထီး manned ပါဝင်နေခဲ့ပါဗျ။ လေးခုစင်မတင်ခွင့်မရခဲ့ပြီမဲလေတဲစုညီ nga တော့မလျော့တဲ့စိတ်တက်ကိုပြသတော့ခဲ့သူပါန یشنل ကွန်ဂျွန်းကနေတစိမြန်မာလူမျိုးတွေရဲ့အရေးအချင်းမိတ်ကဲဒီဇိုင်နာအဖွဲ့တွေကဘလောက်တော်ကြအောင်အလုံးကမြင်တွေ့သွားခဲ့ရပါတယ်တဲစုညီ nga ရှင်မြိုင်လို့အပြီမှာတော့စိတ်ကိုလျှော့ချလိုက်ပြီးမဲလေခန်းစားနေရဆဲဖြစ်တာကြောင့်ငိုနေခဲ့ပါတယ်လေးခုတင်ခွင့်ရလိုက်ရရင်တိထက်ပိုကောင်းတဲ့အမိုက်စားပြည့်ချက်တွေနဲ့ရှင်မြိုင်ခွင့်ရမှာကိုတွေးပြီးတော့နှမြောနေရပါတယ် ဒါကြောင့်တက်စုမြင့်ကို베나ကလူတွေကတော့အစိတ်အမချဖို့အတွက်အားပေးနေကြပါသေးတယ်။တက်စုမြင့်ရှင်မြိုင်လေးရဲ့ဗီဒီယိုကတနင်္လာအတွမှာပဲကြီးစုသူတက်တန်းတော်ရှိသွားခေတာကြောင့်သူ့ကိုအားပေးတဲ့သူတွေကအများများပါပဲ။တခြားနိုင်ငံကအလှမယ်တွေကလည်းအစွမ်းကိုရှင်မြိုင်ထားကြတာဖြစ်လို့베နိုင်ငံကအလှမယ်ကစုကြီးကိုထိုက်တဲ့တဲ့နဲ့ရရှိသွားမလဲဆိုတာကတော့စိတ်ဝင်စားစရာကောင်းလာခဲ့ပါပါရှင်။ကြည့်ပရိသတ်ကြီးရောတက်စုမြင့်ရဲ့ရှင်မြိုင်မှုကိုအားရကျေနပ်ရဲ့လားဆိုတာကွန်မန့်မှာပြောသွားပါအောင်နော်။ဗီဒီယိုလေးကိုကြီးစုအားပေးတဲ့အတွက်လည်းကျေးဇူးများကြီးတင်ပါတယ်ရှင်။